เวมิงล่ะวะจนเราเปลี่ยนมาที่ไฟแนนเชียลเรดี้ขึ้นหน่อยวะ Great that you are ready เว้ยล่ะ Are you ready? ตายอยู่เศร้าหรอกหน้าเลยเว้ยเดี๋ยวที่นี่ประชาชนร่วมมาชาวตีเว้ยใช่ไหมจีโน่หลุดวะเอ็งหลุดประชาชนพี่อยู่ประสบอยู่ที่ตีเว้ยดีซีสองเชียร์พี่สองSo you be at the last day, we are chang yeah. Put some in pian me or shout and shout behind me. The alpha machine again, EG, shit, back over. Fine, they do it, you will love you, but then she never plan me. I'll put some in switch, be on the pit, to beat again. Damn, she's tired, my rock, now, but the thing, look, my tap, man, be pian, so walk in, man. Joe, be my master, let's say, don't need to fight for me. I go low, my tap, man, be on the same, be target, and he tired of doing it, yeah, me.I'm a deputy. This is a move of Jews on again. If a baby, my stand to roll. Find more me in a penny. If a dog shop in a game. But all my god, it's a deal. We need to walk it over. Fast away. We need to have a dog shop. Like we were dead. We don't get it. But all my soul don't be at me. I'm a YG แม่มาสวยล้อจะมาโน่ดีเกินต้องย้อนรถโน่ตากันมี last one แม่เที่ยวเที่ยวไปเจอดีเกินมาตรงนี้มาย้อมชินดีเกินเที่ยวรวมพี่ว่าไหมทีเดียวมาจีนี่มาใครโตละเกินเอามาเบบี้เล่าขี่เน็ตเล่าใจมาเว้ยคือตัวจีนี่มาเที่ยวส่งตัวเกินมามานั่นดูเราจะแก้ปัญหาเรื่อง GDP เรื่องนี้มันดีรู้ไม่ยากเลยนี่ไทยพินิกเกอร์เชนด้วยมามาซีกลาวเองเนี่ยเป็นเจ้าวายซีกับพีเจ้ามาแทบยืนนอตต้าเกนเนี่ยไหมซาบิโอเจ้าเจนซี่มีคนนี้เนี่ยต้องเข้าเทนี่เนาะเจ้าชาลีเป็นไลน์เลมีเอเวอร์ทูร์ทูฟีนี่บาร์ที่เอ็กซ์เนี่ยไอ้ยังมาบ้านน้องเราได้เลยไปเนี่ยรู้ชื่อว่าเดบิทเดบิทเดบิทดีแล้วกว่าอ่ะดูมาอ่ะแย่อะไรเดี๋ยวกว่าโดนดับแล้วกันแล้วกันไอ้โนดีว่าซะแล้วกันเอ๊ะจะสบายอีกไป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 ก็ไอ้โซ่เรียกว่าเด็ดดีมากเลยเอาไปดีนักเวลาพี่ว่าเนาะต้องไม่แม้ว่ารู้ว่าชิคเกนยามาเซนอยู่ว่าชิคเกนยามามันก็ท่องได้ตัวแต่ยังเอาโคดินี่มีว่าอยู่ว่าทำให้เขาไหมเอาเวลาเวลาเป็นยังไงเนี่ยอาจจะสามารถทำให้รู้ดีอีเวลารู้ว่าชิคเกนยามาเซนอยู่ว่าอ๋อนักเวลาเราเรียนของเราขนาดเลยเรียนนะขนาดเรียนไปไม่ได้ตัวนี้ถ้าอีมาตีเนี่ยย้ายอย่างนี้อีเวลารู้ว่าชิคเกนยามาโอเคครับโจ้เว้ยโอเคครับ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 โอเคคร
ဆက်ပြီးပဲကွဲကင်လို့ရှိရောရောက်ရှိလာတယ်ဘလတ်စ်တော့ဖိတ်ကောင်းလိုက်တဲ့ဒိတ်တလုံးတကယ်အလုတ်ဖြစ်နေခဲ့တဲ့မာစတာဖိတ်ရဲ့ဒိတ်ကြားရဲ့မှာနောက်ထပ်တက်ပြီးပဲဒီဘက်အပြင်ဘက်ကနေပါလက်လာဖို့ကြိုးစားနေခဲ့တဲ့အနေထားမှာဘလူးတွေဆက်ပြီးရရှိနေခဲ့အောင်မလဲတောင်းလျှောက်နေတဲ့တဲ့တဲ့တော့ပြန်ပြီးပဲပြေးပြီးခဲ့နေခဲ့တဲ့မချီအီးပဲကတ်တွေလိုက်လာဖို့တကယ်အောင်န
တော့သွားခဲ့ပြီ baby no key ဒီကအောက်ဖက်မှာ dragon တက်လာခဲ့တာကိုကောင်းတယ်ဒီတဲ့ပြီးတော့ပြစ်ပေးထားခဲ့တယ်ဒီခါလေးပါပါပါခေါ်ပြီးထားလိုက်ခဲ့ပြီ my တကယ်တော့ enemy ရောက်ခဲ့အနေထားမှာ3 vs 4အနေထားမျိုးပြန်ပြီးတော့ဖြစ်သွားခဲ့တယ်ပဲနည်းနည်းလေးတော့3ထားမှာရလိမ့်မယ် GE ဒီဘက်အပေါ်ဘက်ကနေထပ်ပြီးတော့ထိုင်ဆောင်ပြီးတော့ loki ဒီဘက်ပြင်ဘက်မှာရှိနေခဲ့ကြော EG ဘက်ကမတောင်းရှာတွေဝင်ပြီးအောင်ပြီးတော့ dive တာခဲ့တယ်ပဲကျော် smile တယောက်ကတော့စပြီးတော့တောက်ပြီးထားခဲ့ပြီကျော်Fishing out on the game back channel tap you up and double choose on the game plan be out go back get me up and back and fire up in the game all for the other team walk get me see jar out down shot be light let be team walk get me so in the other group are light be up hand star get in the be jar plan be now down in the chance to get on near and get me spy down shot be day to we are be pick up be that get out plan be မကောက်ဘူးဆုံးပဲဒီခါလေးပါအတော့ကနေပါကျွန်တော် master bait back end ညိုက်လာပြီဒီခါလေးပါဖျက်ချပေးထားခဲ့နေပဲအဲ့တော့ဟာတော့ဝေးလာတယ်ဆိုရင်ဟောကွာမျိုးဖြစ်လို့မရဘူးလေဒီ၃ဝဲရောက်နေပြီ၃ဝဲပဲကျန်တော့ဘာမှမရဘူးဟိုထင်းညာ energy ဝင်မှာဆိုတော့ဝင် fight ကမဆက်လက်ပြီးပါရှိနေကြနေမှာ KDK issue ပြောက်ကွာတော့ဒီဘက်ကနေပဲ promo ပြောင်းပြီးထောက်ပေးနေကြနေရဘက်ကနေပဲကျွန်တော်တို့က WT Nate Lowe Lambie တက်တယ်ပေးနေကြမယ်ကျောင်းတော့တော့ကလည်းအကအွက်ပြေဆုံးရနေခဲ့တဲ့ issue ချင်းချင်းနဲ့ရွှေ့နေကြရမယ် nerdy နေတဲ့ vanish ရမြောင်လိုက်လာပြီး sharp point နေကြတော့အပေါ်ဘက်ကတော့တက်ပြတ်တားချင်တော့ nerdy နေတော့ပြန်လဲပြီး knock ပေးလာခဲ့တယ်ပဲတခါတည်းဒီမှာ smite ပြပါ tap ပြီး knock နေခဲ့တယ်လေ WD last one man match နေကြမှာ low on match ပို့ပြီးတော့ပြင်းထန်လာခဲ့တယ်မှာဒီဘက်ကနေပဲကျောင်းပြပင်နောက်လေးမှာပြန်လဲပြီး WD ရှိနေခဲ့နေရာဘက်ကမှာပြန်လဲပြီးထောက်ပေးလို့ဖြစ်နေခဲ့တယ်မှာ sandor နေနေမှာ lambie spray ပြီးမှာဆုံးသက်ပေးလာအဲ့မှာမကြောင်နေဒီပိုင်းထပ်ပြီးမကြလာဘူးတော့ကောနေကဆူတောင်းလိမ့်မယ်ပြန်ပြီးတော့ကဲလို့တော့ပြီးသွားခဲ့ရတယ်ကဲလို့ပြီးသွားခဲ့ပြီဆိုပေမဲ့ဒီဘက်ကလည်း CID ဘာမစ်ကလည်းဒုက္ခတွေပေးမှာတော့အနေငယ်ပုံပြီးစွိတ်စရာရှိနေပြန်ပါတယ်ဒီအခုလေးကျွန်တော်5 4 BA ပရိုနေတယ်ဆိုလေကျွန်တော်ဒီဘက်အချမ်းမှာတော့အောက်ဘက်ကနေပဲဖြည်းဖြည်းလေးပဲကတ်ပြီးတော့တိုးဝတ်တက်လောက်နေခဲ့နေမှာ YG တွေသူတို့ရှိနေခဲ့တဲ့နေရာမှာ Nerdy Boy Nate လောက်တော့ Lambie ပြစ်ချပေးလာခဲ့တာမှာ Canon Academy ရှိနေတဲ့နေရာမှာ Nate ဒီ flow ပြီးလောက်မှာကျလာခဲ့တယ်မှာဒီနေ့ကောင်ပြမီရပေါ်တဲ့အပေါ်ဝပ်ကဲဒီလိုမျိုးဒီကကဲနိုနဲ့ရှင်မီရ over here and no the spray again but the car was not spray again အဘကလေးကောင်မျိုးဆက်ပြီးထောက်တာကြီး oh my god 2v1 let's go over here and အကောင်လုံးပဲပြစ်ချပေးသွားခဲ့တဲ့ no the ဘာမှပူနေကြမလို့ပဲဒီမှာ over here တကယ်ကိုရှင်မီပြစ်သွားခဲ့တာကြီးကကောင်းမွန်လို့နေခဲ့လို့ပဲပြောရမှာကြာ damage ပေးနေခဲ့နေပဲ TW M အောက်ကိုပြင်းစင်းမှုကားရည်နေပါဒေရိုးတွေပါပြင်းစင်းနေခဲ့တဲ့ပကြော baby sorry မဆွေးနော် no the boy တယောက်ကိုပါတခါတည်းပဲဖျက်ချပေးထားခဲ့တယ်ပဲ I did what to him ah ဒီကပထမဝဲရပါဖြစ်တယ်ပထမလူဒီကဒီကတော့အားရကျ position ထိန်းတာလို့မြန်မာမဲ့ဒီမှာလာအောက်ဘက်ဆန်ဆိုတော့ position ထိန်းတာပေးတာပြုမင်းဆန်ဟုတ်ဆန်ဟုတ်တိုင်းကြာနာဒီကကမင်းတို့ရုရှားနဲ့အောင်ညီနေလို့ပဲနောက်ဆုံးမီးဝဲမြောက်မီးအဲ၅ဝဲမြောက်မြန်မာလာဆိုတော့မင်းတို့ကတော့ကြည့်နေတယ်ဘေးနေတော်ပြီလာကားပြေးလိုက်ရတော့အဲမပေါင်းဘူးဘယ်လိုလုပ်ထိုင်ပြေးလဲဒါပေမဲ့မင်းတို့ကညီပေးတယ်ဝေရှာတနေ့အောင်ညီနေပါစေပြီပြုံးပြုံးခုနေချိန်မှာပြဿနာများများပြုတ်အဲဒါလည်းပြဿနာကိုပြဿနာကိုပြောရတယ်
ဖြစ်သွားတယ်။ဟိုလက်ခံပါဘူး။ညညပြီးလက်ခံ။အဲ့ဒါ ပါသေးတယ်။ညကလက်ခံ။အားမလို့ကွာ။28မှာပဲဝါရွာ။အော်11ရရင် chicken the way ရတယ်။ငါတို့မာဂျီကိုအမှတ်မိပြီကွာ။အဲ့ကြောင်ငါတို့ champion ဖြစ်ဖို့ငါတို့လည်းချမ်းများရွာ။အဲ့တော့ငါတို့11ရရင် champion chicken ရဖို့အတွက် champion ဖြစ်ဖို့အတွက် chicken လိုရွာ။အဲ့တော့ငါတို့ chicken စားကြရမယ်။ ဒီလိုဆိုတော့ဒီလိုမှများတယ်ဘာလို့ဆိတ်ရှော့သွားတယ်ဘာလို့မများတယ်ဘာလို့ဟောမလားပြန်ကမ်းမှာမဟုတ်လားဒါပဲဟောမင်းပေါ့ဟောမလားပြန်ကမ်းမှာမဟုတ်လားဒါပဲဟောမင်းပေါ့ဟောမလားပြန်ကမ်းမှာမဟုတ်လားဒါပဲဟောမင်းပေါ့ဟောမလားပြန်ကမ်းမှာမဟုတ်လားဒါပဲဟောမင်းပေါ့ဟောမလားပြန်ကမ်းမှာမဟုတ်လားဒါပဲဟောမင်းပေါ့ဟောမလားပြန်ကမ်းမှာမဟုတ်လားဒါပဲဟောမင်းပေါ့ဟောမလားပြန်ကမ်းမှာမဟုတ်လ
။ဒါလည်းမလို့လို့တီမာလေးရဲ့အခုဘယ်ဘက်ကနေထွက်ပြီးတော့ဟာကားအနေနဲ့မြင်ငါဘက်ကိုရောက်သွားတော့အဲ့ကြောင့်ငါတက်ပြီးတော့ပြေးသွားတာ။ဆီဖြစ်တယ်ဗျာ။throwback စတင်ပြီးတော့တိုးလာခဲ့တယ်မှာ CO2 တိောက်ဘေးနားမှာရောက်ရှိလာခဲ့ပြီးဖြတ်တမ်းပြီးမောင်းနေသွားခဲ့တာကိုတည်ထားပြီးခြင်းမဲ့ဂျီးတွေနဲ့ loss မှာ WPO အနေနဲ့ဆက်ပြန်လည်ပြီးထုံးပြီးတရားတွေကိုဆက်ပြီးဆောင်တန်းပြီးတော့ Jerry Lee တိောက်ပါ Live Free ကြလား Oh my WT လုံးဝအလွတ်လက်မပြေးမနေတာ Private Jerry Lee ဘေးနားတွေမှာဖြတ်မောင်းသွားခဲ့တာကိုတင်းတင်းတမ်းပြီးတွေ့ရတဲ့ဒီ Private Notch ပြည့်ပြမှာအပါအဝခေါ်ပြီးသားခဲ့လိုက်ပါဘူးကျော်ကြည့်ရဲဆိုတော့ miss ခဲ့ရောပြီးမှာဆက်ပြီးရရှိနေခဲ့နေရာတော့ပြန်ပြီးရကြည့်ရတယ်ရောကျွန်တော်တို့မကြီးနေစပီရပြေးဝင်သွားခဲ့တယ်မစီအဒီဘာဘီဆက်ကရက်စတောတယောက်တည်းမရှိနေခဲ့နေရောဘာ WT သူတို့နေဝေးရောက်ပြီးတော့ပြက်ခတ်ပြီးတော့တခိုင်းနော့ပြေးတယ်မှာအဖာဘာခေါ်ပြီးသားခဲ့တယ်မှာဖတ်ပြီးတော့တောင်းချတော့ဒီညမှာ handling round လောက်လိုက်ပြီးတော့လုပ်နေဒီညကျွန်တော်အမဲလိုက်တဲ့ပုံစံအဲ့ဘတောင်းချတယ်မှာဖြတ်တမ်းပြီးမောင်းနေနေခဲ့တယ်မှာ WT ကောင်းမောင်းတော့ကောင်း Freddy နဲ့ပြောမှာဒဲတော့ဝင်သွားခဲ့တော့အနောက်ကနေမှာ back end တွေလိုက်လာခဲ့တော့အိမ်ထဲမှာရှိနေခဲ့တယောက်ကိုမသိနေခဲ့ပဲ WT ကြောကြီးပေးပြီးတော့ချက်ပြီးပြေးသွားမိရေကိုရောက်ဇက်လေးပဲချက်နေခဲ့တယ်ပဲဒီမှာပေါ်ရတဲ့လည်းပြန်ကြည့်ကြတယ်ကဲခူးစီကဆက်ပြီးတော့ဘုတ်တချိန်ဝင်နေကဲတော့ကိုမောင်ရိုက်ထောက်ထားခဲ့တဲ့ချိန်သားဖြစ်နေကြတယ်လို့ကျွန်တော် loss မှာ lobby နည်းနည်းမှာပြန်လည်းပြီးထောက်ပေးထားခဲ့တယ်မယ်
ကြောင့် master bait ဇက်ပြီးတော့ promo တက်လောက်နေခဲ့တယ်မဲ့ဟူတရားကိုပါအပါပါခေါ်ပြီးလာခဲ့တယ်ပြီး node တရားတော့ပေးလာခဲ့ရတယ်ဒီပေါ်ပြောမှာ high ground မှာရှိနေခဲ့တယ် wdo မှာပြန်ပြီးပစ်ချပေးလာခဲ့တယ်โอ้ยโอ้ยဒီမှာကျွန်တော်ပြောမယ်ဆိုရင် master bait နေတာတော့မသိဘူး also smoke ပေါ့နော်smoke ကိုလမ်းပြီးဖိဖိပြစ်တယ်မင်းတို့လုံနေကြတာမခုံစင်းပြီးတော့ပြေးထွက်လာခဲ့ lobby ဘယ်ညာတွေမှာပြေးသွားခဲ့တယ်မဲ့ nate လုံးနေမှာတခါရဲ knock ပေးထားခဲ့တယ်မဲ့ master bait နေမှာ lobby ကိုဆုံးသက်ပေးထားခဲ့တယ်လို့ဒီပေါ်မဲ့ဂုံးပေါ်ဘက်ကနေပဲကြောက်ခဲ့ပဲ last one man channel game နဲ့ပဲသူ့လူအနေနဲ့အဝေးကနေယူရပဲကြည့်နေပါမယ်ချားရင်ကမှပျော်ပြီးရဲ့မင်းကိုပြီးသွားပြီယော့ပြန်လာပြီးတော့ cancel ဖို့တော့ကဘလို့မှတော့လွယ်ကူမနေခဲ့တော့ဘူးပြဟုတ်ပါမြောင်ပြီးပြစ်ခတ်ပေးထားခဲ့ပြီလေ best mean is the down cut ကျုံစုံနဲ့ပဲထပ်ပြီးတော့ပါသွားခဲ့နေမှာတောက်လျှောက်ပါခေါ်ဖို့ပဲကြိုးစားနေခဲ့ master bait best mean တယောက်ကိုတော့တမ်းပြီးတော့ကီးကောက်ဖို့တော့ကြိုးစားနေတယ်ဆိုရင်လည်းသူစုံတော့အရင်ဝင်မှာရရှာလိမ့်မယ်နောက်ဘက်ကနေပါဟုတ်ပါတယ်ခင်ဗျာစုံနဲ့တော့သွားတော့ဒီလောက်ဒီလောက်ဒီ diamond ရှိနေတယ်ဟာ you can find me that ဟာဒီလားတခုလိုက်တူ finally spot ဒီမှာ came your cover ရှင်နေခဲ့ပြီ person စီကိုတက်ပွားခဲ့တဲ့ nate လုံးတော့ kind of boss again smile နေနေပါဆက်လက်ပြီးတော့ပေါ်ကိုတွေးပြီးတော့ loss နဲ့ drop out ခဲ့ရောက်ခါနေလိုက်တော့ဆက်ကြနာကြည့်ရတယ်မှာ spy တယောက်နေနေပါထပ်ပြီးတော့ rest over တော့ချက်ပြီးလာခဲ့တယ် and one man တယောက်ပဲ chain again မှာဘေးနာလေးမှာ service ရှင်နေခဲ့တယောက်ကြောင့်ပြောရမယ် CID ဘာမှစီလဲဒီမှာတော့ပြတ်ပွား YG နဲ့အသင်းမဲ့ chain တော့ Genesis eSport တကယ်ကိုရုံးကန်တော့မဲ့အသင်းတော့ဖြစ်သွားခဲ့ပြီခင်ဗျာဒီပြောမှာကြောင့်တခုရှိရာကြောင့်ဂျီးတွေဘက်ကနေနှစ်ယောက်တော့နော့နေအဓိကခုနကတော့ TPM ကနေခုန Cloudy ပေါ့နော် Best of ဝင်ပြီးသားခဲ့တဲ့ချိန်တွေမှာ YG versus Jordi Mara ခုစဉ်ဂျီးဆိုရဲ့ချိန်တာဖြစ်လာခဲ့တဲ့မှာအခုစဉ်ပြောရရင်တော့ဒီဂျီးနဲ့ YG ရဲ့ ranking ကထိတ်မှကျွန်တော်ပြောရမယ်လို့ပြီးပြီးတော့ get ပြီးခဲ့တဲ့ဖြစ်နေတော့ဒီအခုစဉ် Step your William လမ်းမျိုး damage ပြီးသားခဲ့မှာ note ဒီ note ခဏနေထားနေတဲ့ကတိလေးမှာပြန်ပြီးတော့ cover unit ခဲ့ရရင်လည်း loss ပဲဂျီးတွေမှာပြန်ပြီးတော့ပြန်လည်းမှာချပေးနေကြပြီကျွန်တော်ဂျီးအောင်မလောက်တော့ဘူးလက်တူပါယောဒီလေဒီဘက် high ground ကနေပါပြန်လာပြီးထိမင်းနေကြနေမှာတော့ oh my god လေးနဲ့ nate lower academy နော်ပါစေကြင်းနေပဲ william ပြန်ပြီးတော့ healing ညမှာ lonely game နေမှာ okay demo တော့ကိုလည်းလောက်အောင်မေ wg ပြန်ပြီးတော့ထောက်ပေးနေကြတော့ master babe now the nate lower let me ပြချပေးလာခဲ့နေမှာ lord ရဲ့ဒီဘက်နေရာ position တစ်ခုမှာပြီးသားခဲ့ပြီ high ground low ground position နေထားတစ်ခုမှာပဲ zone ရဲ့ပြောင်းလဲပြီးချင်းသွားရမယ့်ချိန်ထားတစ်ခုမှာကြည့်ရအောင်မေကဲတော့ over here ပြတ်ပြီးတော့ရရမယ် master babe ပြောင်းပါရှင်ပြီးပြဖို့လောက်နေကြနေမှာ wg ရဲ့ late game play မှာတကယ်ကိုကောင်းမွန်နေခဲ့ပြီဒီတော့ step ပြီးတော့ကြီးကြီးနေနေ over here မှာပြတ်ပြီးကြီးကိုလာခဲ့တော့ wg ရဲ့ရှင်ပြီးနေတယ်ကိုဒီ guy မှာဂျိုးလို့ကပြေးကူလာခဲ့တယ်ဟုတ်ပြီ master babe ညာတော့ထောင်းနေခဲ့တယ်မှာ lord တယောက်မှာဖြတ်ချပေးလာခဲ့နေမှာတော့ winner winner chicken
ဖုန်းကိနောက်ပြီးတော့အကောင်းမဆုံးပဲတစ်ခါရဲ့မှာပါခေါ်ဖို့လုပ်နေခဲ့တဲ့အချိန်မှာပါတော့ဒီတက်လာခဲ့အောင်ပေါ်ရတဲ့မှာတက်ပေးအကောင်းမဆုံးပဲပြေးချပြီးတော့တစ်ခါရဲ့သုံးသက်ပေးထားခဲ့တဲ့ YG ရဲ့ဇုံဝင်မှုတော့ကတော့တကယ်ကိုတော့ကတော့ပြောင်းသွားခဲ့တယ်ပဲဝီလျံရဲ့ healing တွေဘလို့ရအကောင်းမဆုံးလုံးပြမလဲဆိုတာပဲတကယ်ကိုရေကုန်စိတ်လို့ရဖို့ရဆောင်ကြည့်ရပါတော့မယ်ခင်ဗျာ PM မျိုးထောက်နေတဲ့ချိန်ဒါတစ်ခုပြောမှာ base ကလေး van van throw me your sabicola game load it get over wt နင်းနေလောက်တာမျိုး damage ပြီးသွားခဲ့တယ်မှာ van van တရားကိုမှ tap ပြီးချစ်ချပြီးတော့ sound up ပေးလာခဲ့တယ်ပြန်ပြီးကြာတော့ကိုမင်းကလည်းချစ်ချပြီးတော့ YPN နီးလဲဘေးဘက်မှာ demo တယောက်ကိုကျောင်းပေါ်လို့ကြားရနေမှာဆုံးသက်ပေးထားခဲ့တယ်ပဲကိုဘက်ကမှာထပ်ပြီးပျောက်ဆုံးသွားခဲ့တယ်ပဲတင်းရတော့၃သိန်းပဲကျန်တော့တယ် YPN Genesis Esport ဘေးဘက်မှာကျန်နေခဲ့ကျောင်း William နေနေကတော့ top 3 team ပါအကောင်းမဆုံးဆက်ပြီးမစစ်ပေးနေတယ်ပြင်ပယ်လဲဆုံးရုံပြီးဝင်လာတဲ့ချိန်မှာတော့စပြပြီး Your Boy တယောက်ကိုတော့တခါလေးပဲပါပါကော်ပြီးထားခဲ့တယ်ပါတော့နောက်ဆုံးကျန်နေခဲ့ Keyword တယောက်ပျောက်ဆုံးသွားခဲ့တယ်ပဲ Back to back chicken dinner Genesis Esport အကောင်းမဆုံးပဲထပ်မှန်ပြီးမရယူသွားခဲ့ပြန်ပါပြီမီဂေးနဲ့မတော်ခုစောင်းနေရရတဲ့ကြည့်ကြည့်ဟိုကြည့်ပြေတော့ play နေရပါအဲ့ဘက်ဒီမှာပြန်လည်းပြီးချိန်မိနေတယ်မှာ YG နေတယ်ဒီနားလေးကတော့နောက်ဘက်ကနေ back ကနေအသေးတန်းနေမှာကြာလာနေကဲနေမှာ၃ရောက်ဒီတော့အကောင်းဆုံးဆုံးပဲပြချဖို့တော့ကိုမပြင်းနေတယ်ဘေးဘက်မှာမှာဖြတ်ပြီးမယ်ဒီပေါ်ကြောက်မှာဖြတ်ပြီးရောက်ရှိလာခဲ့ပြီးတွေ့နေနောက်တစ်ခုမှာတော့ candle ဒီဘက် output chain နေမှာကြာနေတယ်ရှင်ပြဖို့အသေးတန်းနေမှာပြင်ဆင်နေကဲနေမှာစပြီးတော့ကျောင်း note point တယောက်ကတော့ဘေးဘက်ကနေပါ looking နေတယ်စပြီးတော့ပြီးထားလိုက်ခဲ့တဲ့ပါချင်းတွေပါစပြီးပြေးတိုးလာမယ်ဆိုရင်ကတော့တော်တော်ကြီးအနေပြားတော့မယ်လို့ပြောတော့မရှိပါသေးရဲ့တကယ်လို့နေကတော့အပြန်အလှန်ပြေးထားခဲ့တယ်ပဲဒီချိန်တွင်းမှာတော့ကန်တူတယောက်ပဲကျန်တော့တဲ့ YG တော်တော်ကြီးကိုအနေပြားသွားခဲ့ပြီလို့ပဲပြောပါတော့မယ်ခင်ဗျာဒီကနေ mate လုံးလောက်တာတကယ်လို့ WDOC ကိုကွက်တီတော့ပဲကျသွားခဲ့လိုက်လောကတသိန်းတော့ပျောက်သွားခဲ့တော့မယ်လို့ပဲပြောနေတယ် What a name gap ဆိုင်နေနေလေနောက်ဆုံးပါဆိုရင်တော့ဒူကမက်စ်တယောက်ကိုဖျက်ချပြီးအပြေအမှာ KGK နဲ့ပျောက်ဆုံးလို့သွားခဲ့ပြီးဒီဘက် alpha မှာ percent တော့ CS John Smile ဒီဘက် alpha ကနေပဲထပ်မံပြီးဒူလာကိုကြိုးစားနေခဲ့တော့ WT ကျောင်းချောင်းဖိုကီတယောက်ကိုပြစ်ချပေးထားခဲ့တယ်ဒီတစ်ခါရဲ့အပါပါ copy ထားလိုက်နိုင်ခဲ့ပြီလို့ပဲပြောပါမယ်ဒီကြတော့ဘေးဘက်မှာလည်း CID ဘာဘေးစီထပ်ပြီးဒူလာခဲ့မဲ့ lane ကြောင်းတစ်ခုလုံးမှာထပ်ပြီးပိတ်ပြီးထောက်ထားပေးခဲ့တယ်ဒီ GPM ဘက်ကလည်းဒီမိုတယောက်ကိုပါဘေးဘက်ကနေ percent အကောင်းမဆုံးပဲ knock ပေးထားလိုက်ခဲ့ပြန်ပြီများဒီကြတော့ Sea Cloud ပြပါ Jenny Gay Kiki Z ပြောက်ကမှာခါရမဲ့ပြန်ချပြီးအပြေမှာ Sea Cloud နေနဲ့နောက်ဆုံးမှာ Jenny Gay KBN ကိုပြန်ချရင်းနေမယ်ဒီဘက်အပေါ်ဘက်ကနေ Naughty Boy ရဲ့ပြည့်ချက်တွေကြားရမှာတော့တယောက်ပြီးတယောက်မှာထပ်မံပြီးပျောက်ဆုံးနေခဲ့တဲ့ကျော် CID Barbies လက်ကေ OND များနေခဲ့တဲ့အနေထားမျိုးတွေတော့ဖြစ်နေခဲ့တယ်မယ်နောက်ဆုံးမှာ Jenny Gay Resident ရောက်ပါ Smoke Jar ရဲ့မှာရှိနေခဲ့တာတိတိထားခြင်းပဲ WT အသေးတန်းတွေမှာပြေးပြီးတိုးနေခဲ့ပြီးနောက်ဆုံးမှာတော့ကျော် Naughty Boy ရဲ့အိမ်ကြီးကြားရမှာပဲ Resident တယောက်မှာထပ်ပြီးပျောက်ဆုံးသွားခဲ့နေပဲကျောင်းကြီးရဲ့ဒီနေရာမျိုးကိုထိန်းထားခဲ့တာတကယ်ပိုပြီးကောင်းမွန်နေခဲ့တယ်ပဲကားရင်းနဲ့ပါဆက်ပြီးရွှေဖို့တွေပါပြင်ဆင်နေခဲ့ပြီး smoke တွေဒီလိုမျိုးဒီလိုမှာခင်းပြီးမှာ WD နဲ့ရှေ့ဇောင်းတွေဥဆောင်ပြီးရွှေနေခဲ့ပြီး smile တွေနဲ့လဲမာစကံမဲ့ lower ဒီချိန်မှာ WD ရော master vape တွေ nade ဒီပါခုံသွားခဲ့တဲ့အမှုတွေကြားထဲမှာအနေငယ်တော့ဒုက္ခတော့ကျောင်းရပါတော့မေး YG နေငယ်ပေါ်ခိုင်ပို့ပြီးတော့များလာခဲ့တယ်မဲ့ GE ဒီဘက်မှာစပြီးတော့ lot တရား nade အပုံပြူကန်ဒီပါပဲ WD ရှိနေခဲ့ပြီးတော့ကောင်းမွန်နေခဲ့တယ်ဒီလို
ပြပြီးတော့မော်လိုတွေမှာတက်လာခဲ့တယ်မော်လိုက်လာခဲ့တယ်မော်လော့တောင်ရှောင်းပြီးမှသူတို့တက်ခဲ့ပြီးမတ်တပ်ဘေးလက်စ်ဝါမန်နဲ့ချက်နေခဲ့တယ်မော်လုံးဝလက်စက်ကမှာအကောင်ဆုံးပဲလုံးပြပွားခဲ့တယ်ပဲရက်ကုန်ဂလက်ဒီစပီဆောင်ကြာမှာဖြစ်ပါတယ်ကြောတိချင်တာလုံးဝဒီ brand 1 brand 2 oh တော့အပြောင်းလဲတကယ်ရဖြစ်သွားခဲ့ရင်လည်း day 1မှာ1မှာရက်တည်နေခဲ့တယ်ဆိုပေမဲ့ကြောက် day 2မှာတော့အကောင်ဆုံးပဲ camp လာခဲ့တယ် Genesis Esports congratulations လို့ပဲပြောရင်းနဲ့ပဲကြောက် PUBG Mobile National Cup မြန်မာ Spring Grand Final day 2 ပြီးဆုံး2021မှာတော့ကျော်ရီ Genesis Esports ကနေပဲ Champions ကိုပိန်ပိုက်ပွားခဲ့ပြီပဲဖြစ်ပါတယ်ခင်ဗျာဒီကတော့ဒီလာဂျီတမဝက် Yes Let's go အကောင်းဆုံးပဲရှင်းပြပြပါခဲ့တယ်ပဲ Day 1နဲ့မတူပဲနဲ့ပါအကောင်းဆုံးရှင်းပြပြခဲ့တာကြောင့် Genesis Esports ပဲတူတူကျွန်တော်ဒီမှာတော့အခုဒါကတော့ Jensen player 9ယောက်လုံးအကုန်လုံးဒီမှာကျွန်တော်တို့အခုမြင်တွေ့ရတဲ့အတိုင်းပါပဲ။လောကသူတွေရဲ့ပျော်ရွှင်မှုတွေအကုန်လုံးလည်းကျွန်တော်တို့အနေနဲ့အားပေးလိုက်ကြအောင်လို့ပြောရင်းနဲ့ပဲဒီနေ့အတွက်ကိုဒီနေ့ကိုအကုန်လုံး congratulation ပါ။ PUBG Mobile National Cup မြန်မာ2022ရဲ့ Champion တွေကိုအကုန်လုံးလည်းတကယ်ကိုကျေးဇူးတင်ပါတယ်လို့ပဲဒီကနေပဲပြောကြရင်းနဲ့ပဲကျွန်တော်ဒီနေ့အတွက်ကျွန်တော်ဒီလိုလာရောက်ပြီးဖြစ်ကြပေးကြတဲ့ Champion တွေကိုလည်းတကယ်ကျေးဇူးတင်ရှိသလိုရှင်ပြိုင်သွားခဲ့ကြတဲ့အသင်းတွေအားလုံးပဲအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ congratulations you can call me